ဒီကနေ့ဇူလိုင်လ23ရက်နေ့မနက်ပိုင်းမှာရငင်းကလေးဆေးရုံကြီးကကလေးငယ်တအူးမှာH1N1ရောဂါပိုးကိုထပ်မံတွေ့ရှိခဲ့တယ်လို့ရငင်းကလေးဆေးရုံအုပ်ကြီးဒေါက်တာမင်းမြင့်ခိုင်ကပြောကြားခဲ့ပါတယ်။H1N1ရောဂါပိုးတွေ့ရှိရတဲ့ကလေးငယ်ဟာအသက် 6 လိုအပ်တဲ့ဆေးဝါးကုသမှုတွေပေးနေတယ်လို့ဒေါက်တာမင်းမြင့်ခိုင်ကအခုလိုဆိုပါတယ်။ဒီကလေးကအခုအခြေတည်ရတဲ့အခြေအနေတော့သူကအဖျားလေးနဲ့ကြာနေပါပြီ။အဲသူရဲ့ဟိုတခြားစင်တန်တွေပေါ့နော်ချောင်းဆိုးတာတွေကြက်တာတွေလည်းကြက်တာနေပါပြီ။အဲ့အတွက်လည်းဒါပေမဲ့လို့သူ့ကိုကျမတို့ကအဲဆိုလူရှင်းရုံးမှာပဲထားပါတယ်။အဲဆိုလူရှင်းရုံးမှာထားပြီးတဲ့အခါကျတော့ဒီတဲ့ထားပြီးတော့မှလိုအပ်တဲ
H1N1 နဲ့ H3N2 virus ပို့တွေ့ရှိခဲ့ပါတယ်အဲ့ဒီကလေးငယ်နှစ်ဦးရဲ့လက်ရှိကျန်းမာရေးအခြေအနေနဲ့ပတ်သက်ပြီးရန်ကုန်ကလေးဆေးရုံအုပ်ကြီးဒေါက်တာမြင့်မြင့်ခိုင်ကအခုလိုပြောပါတယ်လက်ရှိအခြေအနေရပါပေါ့နော်အဲမနေ့ကကလေးနှစ်ယောက်စလုံးကချိန်နေအိုက်တိုးတက်တယ်လို့တော့မဟုတ်ပြပါဘူးဒါပေမဲ့အရင်ကြီးဟိုဆိုးနေတာတော့လည်းမဟုတ်ဘူးပေါ့နော်အဲ့တော့အခြေအနေကတော့ပြောလို့တော့မရသေးပါဘူးဒါပေမဲ့ခုနလိုဟိုတည်ဆုံသွားတယ်ဆိုရင်တည်နေရတော့မဟုတ်သေးပါဘူးမဟုတ်ပါဘူးဒီကနေ့ဇူလိုင်လ28ရက်ညနေ6နာရီအထိရာသီတုပ်ကွေး H1N1 virus ပိုးတွေ့ရှိတဲ့လူနာစုစုပေါင်း30ဦးရှိပြီး6ဦးသေဆုံးခဲ့ပြီးဖြစ်ကြောင်းကျန်းမာရေးနဲ့အကစားဝန်ကြီးဌာနကသတင်းထုတ်ပြန်ထားပါတယ်။လက်တလုံးမှာပြင်းထန်အသက်ရှူလမ်းကြောင်းပိုးဝင်ရောဂါနဲ့လူနာ50ဦးကိုဆေးကုသမှုပေးခဲ့တယ်လို့လည်းထုတ်ပြန်ချက်မှာပါရှိပါတယ်။